အရင်ကဒီစာရဲ့တန်ဘူးဟိုတိတ်ကြီးမြင့်ရွယ်နေစာရဲ့ရက်ထည့်ထားတဲ့ဈေးလေးဆိုတာကိုပဲအာယုံဆိုင်ပြီးတော့ဒီဈေးလေးဆိုင်ကြီးဆိုရဈေးလေးဆိုင်ကြီးရရှိတော့အနေပြောတဲ့သဘောမျိုးဖြစ်နေတယ်တနည်းအားဖြင့်ပြောတဲ့ဆိုတဲ့ဇာတ်ရဲမှာလည်းနင်းနေတော့ဟိုကိုယ့်ဘက်ကလည်းနင်းနေဟိုပြောတဲ့အထဲမှာပါသွားလာတော့မသိဘူးပါလေဒါကုနေမဟုတ်ပဲနဲ့ဝင်ပြီးတော့ဒီဘက်ကနေပြောကြူးကြော်တဲ့သဘောဖြစ်နေတယ်ပါကုနေပဲမဟုတ်ဘူးပေါ့နော်ဆရာဟုတ်ကဲ့ဒါဆရာဝန်ကကိုစေးပညာရကိုလုတင်လုတဲ့ကိစ္စလုံမယ်အဲဒီဆေးလေးဆန်းကြီးကိစ္စလုံမယ်ဒါကျွန်တော်ပြောစရာမရှိဘူးဒါကြိုးစိုးအပ်တယ်သို့သောညီမကဗျာတဲ့မှာဒီဖွဲ့ထားတဲ့အကြောင်းအရာစီဆေးလေးကိုဖွဲ့တာလားဆေးလေးကဒီကဗျာလေးရဲ့မြေတံသင်္ကေတလားဆိုတာဒါကျွန်တော်စဉ်ဆက်စာပေသမားတွေကသိကြပါတယ်အဲ့ဒီဟာကိုဟိုသဘောပေါက်ခနဲ့ဟိုဆရာကမေးလို့ပြောရရင်အဲ့ဒီပြဿနာဘယ်လိုလောက်ကစလဲဆိုခုန1983ခုကျွန်တော်တင်ရိုးအစ်တဒီဒီခုပြထန်းတဲ့စာအုပ်ဒီစရရအဲ့ဒီတည်းဆရာဝန်လေးတဲ့ဆရာဝန်တယောက်ကဟိုဝန်ကြီးဌာနကိုတိုင်ဒီကြရားဒီဆေးလေးတောက်တဲ့ကလေးတွေအားပြရောက်တဲ့ကျွန်တော်ဖြုတ်ပေးပါလို့တိုင်တော့တင်ရိုးအဖွဲ့ကိုဖြည့်ရှင်းပါဆိုတော့ကျွန်တော်ဝမ်းဆွေးနေဖြည့်ရှင်းရဖြည့်ရှင်းတဲ့ခါမှလည်းဒီသဘောပြောဒါဆေးလေးအကြောင်းရေးပြီးမြင်ဆေးလေးတောက်ဖို့အားပြတာမဟုတ်ဘူးဒီကြရားဖတ်ပြီးတော့ကျွန်တော်ငငယ်ကလေးဆေးလေးတောက်ခြင်းနဲ့စိတ်ပေါ်လာတာမျိုးဆိုတာမရှိပါဘူးတခြားလူတွေလည်းမရှိပါဘူးဒီလိုလေးလာကြည့်လို့ရတယ်။တကယ်တော့မြမကဗျာဖွဲ့တဲ့ကဒီမိန်းကလေးကသူ့ချစ်သူအတွက်ဈေးလေးကိုဘယ်လိုပြုစက်လာကူကူတိုင်းဖန်တီးပြီးတော့လက်ဆောင်ပေးတယ်ဆိုတဲ့မြစ်တာတင်ဂီတာလေးအနေနဲ့ဖွဲ့တဲ့အတွက်ကြောင့်ဈေးလေးနဲ့မပတ်သက်ပါဘူး။ဟိုဈေးလေးတော့သူအားပေးတာမဟုတ်ဘူးပြန်ဖြည့်ရှင်းလိုက်တော့အဲ့တော့ပြီးသွားပါတယ်။ဝန်ကြီးဌာနလည်းဘာမှမပြောဘူး။အဆက်သင်းနေတာ။အခုတခါမှထပ်ပြီးတော့ကျွန်တော်ထင်တာတော့အဲ့ဒီပုဂ္ဂိုလ်ပဲထင်တာပါပဲ။ဟမ်။ဘာဖြစ်လဲဆိုတော့အရင်ကသူကြိုးစားခဲ့တယ်မအောင်ဘူး။အခုမှအောင်မြင်တယ်ဆိုပြီးသူကပြောတာ။အဲ့ဒီကဗျာသူထက်တင်တော့အခုကြတော့ဟိုတခြားဆရာမတယောက်ကလည်းဟိုဒီကဗျာကိုဖြုတ်ပြီးပါဆိုတော့တာဝန်ရှိတဲ့ပုဂ္ဂိုလ်ကလည်းဟိုတင်ရိုးဖွဲ့လို့ဘာလို့မပြောဘဲနဲ့ဖြုတ်လိုက်တဲ့သဘောဝင်ကြီးတဲ့ဝင်ကြီးတင်ကြရေးဖြုတ်လိုက်တဲ့သဘောဖြစ်တော့တော်တော်ဆူဖွဲ့ပြီးတော့ဟိုအင်တာဗျူးတွေပါလေလောက်ကြဆွေးနွေးကြကန့်ကွက်ကြဖြစ်တော့အဲ့ဒီကြေတနာပေါ့လေအဲ့ဒါလေးစားပြီးတော့ဟိုနိုင်ငံတော်တိုင်နိုင်ငံပုဂ္ဂိုလ်ကပါပြောလို့အော်ဒီကိစ္စတော့ဒါညီမယဉ်ကျေးမှုပါပဲတဲ့ကျွန်တော်ငငယ်တွေကကျွန်တော်မျက်စိရှိမှမြင်နေပါတယ်တဲ့အိမ်ကိုဧည့်သည်လာလို့ရှိရင်ကိုရတဲ့ရတယ်ဟမ်ဆေးလိုက်တယ်လက်ဖက်တယ်ဟမ်ကျမတို့ကလေးဘွားဆိုတော့ဘေးကနေထိုင်ကြည့်နေတာပေါ့တဲ့ဟိုဆေးလိုက်တို့ကတော့ကိုကတောက်ခွင့်မရဘူးတဲ့သူကရီရီမောမောနဲ့လက်ဖက်တယ်တဲ့အခါကျပုံစံကြောင်လေးပါလေးတော့ယူစားတာပေါ့တဲ့ကိုရတဲ့ရင်လည်းဟိုကိုရလေးပါလေးယူကြိုက်တာပေါ့တဲ့လူကြီးတွေနဲ့မိမိတို့ကတော့ပြောဆိုနေကြတော့ဒါကညီမယဉ်ကျေးမှုအစဉ်လာပါပဲတဲ့ဒီဆေးလိုက်တောက်တာစဉ်ရင်မှုဆေးလိုက်တောက်တဲ့အတွက်အန္တရာယ်ကြီးတယ်ကွန်စားတဲ့အတွက်အန္တရာယ်ကြီးတယ်ဆိုတော့ဇီဂူမိအဲ့ဒီရှူတော်မျိုးကမဟုတ်ဘဲနဲ့မြမာတွေဟာကွန်ဆေးလက်ဖက်ဆိုတဲ့ဇာတ်လမ်းရှိတဲ့အတိုင်းအချင်းချင်းတွေ့တဲ့အခါမှာကွန်ဆေးလက်ဖက်နဲ့ဧကန်တာကိုရှေးစာဆိုတွေကဒါလေးကိုစာဖွဲ့ထားတာပဲ။ဘာပြောစရာရှိလို့လဲတဲ့။သူကသူကောင်းပါတယ်ဆိုတော့ဒီကောင်းတဲ့ဘက်ကတပြုသဘောဘက်ကနိုင်ငံတော်တိုင်နိုင်ငံပုဂ္ဂိုလ်ကဒီဇာတ်ဝိုင်းမှာဆွေးနွေးသွားတာလေ။အဲ့ဒါလေး